စစ်တွေကလည်းဘလို့မှမဖြစ်နိုင်တော့တဲ့နေရာလို့သွားပြီးတွေးလို့ရနေပေါ့နော်။၁၀ယောက်ပို့ရင်၁ယောက်တော့ရောက်မှာ။ဟုတ်တယ်။၁ယောက်တော့သူကအင်္ဂါမစုံနဲ့ရောက်ရင်ရောက်မှာ။ဂျိုင်းဂျိုင်းတော့လေးနဲ့အချို့ဆိုရင်အာသူကပြန်မဆွဲနိုင်တော့လို့အချို့တက်ချက်ကြီးပြောပြတာပေါ့နော်။ဒီပြန်မဆွဲနိုင်တော့သူကအဲ့ပစိုးလေးနဲ့အုပ်ထားပြီးခဲ့။ဘယ်ဟာကိုအုပ်ထားပြီးခဲ့လဲဆိုတော့လူအောင်မဟုတ်ဘူးလက်နက်ကို။မင်္ဂလာပါကျွန်တော်ဒါပြည်သူအားမငါတို့တန်းနေပြန်လဲကြိုးစားရတယ်ဒါဘုံဘူးလဲဒါဒီရက်ထဲမှာပျောက်နေတယ်ဆိုပြီးတော့တောက်ချောက်မင်းနေကြပါတော့နော်ပျောက်နေဒါမဲလို့ပြောပါဦးအခုဒါဘုံဘူးကတကယ်တရင်ကောင်းနေဒါလွတ်တာဟိုကတရားအခုဆိုဒါမင်းအောင်လိုင်းတို့ကပဝရမ်းပြည့်ဖြစ်နေပြီပေါ့နော်အခုဆိုပျောက်ကနေပြီတရင်ကောင်းပြီလို့သာမှတ်လိုက်ပါအများနဲ့ပျောက်ပြီနေအောင်ဖြစ်အခုဒါအခုဆိုလေမင်းအောင်လိုင်းတရင်အောင်ထားဒါကျွန်တော်တက်တက်ပြင်းရမယ်ပေါ့လေနော်အဲသူကတော့သူ့စိတ်နဲ့သူသွားဖို့ဖြစ်လာပြီအခုသူ့ရဲ့တက်ဖွဲ့တွေပွက်ပြက်နေတဲ့အကြောင်းပေါ့နော်အဲ့ဒါကတော့ဒါကျွန်တော်တို့ရခိုင်ပြည်နယ်ကွာအဲကွာတော့ကြတော့မယ်ဆိုတဲ့ပုံစံမျိုးအဲကွာတော့ကြတော့မယ်အဲ့ဘက်မှာဒါစစ်ကြောင်းဆိုရင်အဲအဲ့စစ်ကြောင်းကြီးကိုခြုံခိုးတာဖြစ်မယ်ပုံမှာကြာခြုံခိုးတာတစ်ဖက်ထဲမှာလေအဲလမ်းရဲ့အဲကျွန်တော်ဘက်ကကျင်လမ်းရဲ့ညာဘက်ခြမ်းတစ်ဖက်ထဲမှာအပုံလိုက်အတန်းလိုက်အရှိပြောင်းအဟိုးတစ်ခေါက်ကျွန်တော်ဟိုရှမ်းမြောက်ဘက်မှာဖြစ်သလိုမျိုးအဲအဲ့လိုပုံစံမျိုးကိုအခုပြင်းခံရတာပြင်းခံရတော့အဲ့ထဲမှာအဲဒီဗီဒီယိုလိုက်ရိုက်ပြရပေါ့နော်တောက်လျှောက်လမ်းလျှောက်ပြန်ဟာမောတော့မောနေဟိုဘယ်လောက်ရှိလဲမရှိလဲလက်ရိုက်ပြရင်မောတော့မောနေအဲဒီမှာဒါပစ္စိုကစ်ပါတဲ့ကောင်နေဆိုအရာရှိတွေပေါ့နော်အလုံးဝစုပ်ပြက်တက်ပြီးတော့ကြာအဲ့လိုမျိုးအပုံလိုက်အတန်းလိုက်ဒါအသက်ပြောင်းနေတဲ့အဖွဲ့တွေပေါ့နော်အဲကြည်ရတာတော်တော်ကိုဟိုဟိုကျွန်တော်တို့ကတော့ဝမ်းသာစရာပေါ့လေနော်သူတို့မိသားစုတွေမြင်ဘယ်လောက်တောင်မှစိတ်ဆင်းရဲမလဲဆိုတာတွေးမိတာပေါ့နော်အဲ့မှာ58ယောက်သူတို့ဘွားပြောင်းနေအရှင်ဖမ်းမိရတယ်ရှိတယ်အဲ့လိုမျိုးအခြေအနေတိဖြစ်သွားအောင်ဒီဘက်ကလည်းစော်လိုက်နိုင်နေပေါ့နော်အားလုံးပြောပြောနေကြသလိုခွာတော့ကြတော့မယ်ဆိုတဲ့ပုံစံမျိုးမြင်ရတော့ပေါ့ဘုံကသူကညီဒီစကားသားရဲ့စီနီဗျူရတဲ့မှာပေါ့နော်သူကတင်ထားတဲ့အထက်မှာဘာပါလဲဆိုတော့ဒီခြုံခိုခံရနိုင်တဲ့နေရာတွေပေါ့နော်ဟုတ်တယ်ခြုံခံတဲ့နေရာတွေကဘာလဲဆိုတော့သူက SQA တို့ SQA တို့ V shape တို့ဟုတ်တယ်အတက်ရှည်လုံးချင်းအစင်းရှည်လုံးချင်းအဲသူကအတက်တို့ရောက်ခါနေသောအခါအပြင်ထမင်းစားနားကနေတဲ့အချိန်တို့ပါတော့ချိအဲ့မှာ7နာရီပါသူကပြောလိုက်တယ်ပေါ့ငါတို့7 15ကြာရင်ထမင်းသားနားမယ်ကွာဆို15မိနစ်လောက်ဆိုရင်ငါတို့ထမင်းသားနားတော့မယ်လို့တွက်ပြီးတော့မှလူကစိတ်လျှော့လိုက်တယ်ပေါ့ပြင်ရွာနာရောက်ခံနေချင်းရွာနာရောက်ခံနေပြီးစခန်းထွက်ခါသားတို့စခန်းဝင်ခါနီးတို့သူကအကုန်လုံးဒီဟိုဟာတွေပေါ့ဖက်ဖက်ဒေါင်းတော့ကနေတွေးပြီးတော့မှဆင်းနားပြီးတော့မှသူကဒီခြုံခိုခန်းနေတဲ့ပေါ့ရော့တဲ့အချိန်ခြုံခိုခန်းနေတဲ့နေရာတွေကိုသူကဟိုကလှုပ်ထားတာဒါပေမဲ့သူခြုံခိုခန်းနေတဲ့အကြောင်းအချက်ထဲသွင်းဖို့တစ်ချက်ကြံသွားတယ်။ဘာလို့သူကပြည်သူလူထုကိုယ်ပိုင်မပါခြင်း။ဘာလို့ဒါပြည်သူကပြောလို့အခုဆိုလို့ရှိရင်ဒီခွားကဖြစ်စင်သလိုရှိရင်ပြည်သူကဒါဒီလမ်းကိုဘယ်နှယောက်ထွက်သွားပြီဆိုတဲ့ဟာဖုံးလေးတစ်ချက်ဆက်လိုက်တာနဲ့ဟိုကဒေါ်လိုင်းတက်ဖွဲ့ရဲ့လိုတဲ့ဟာဆင်ပြီးတော့မှမိုင်းဆင်ပြီးတော့မှရအောင်ပြင်းနိုင်ခဲ့တာ။ဟုတ်က SQ တော့မဟုတ်ဘူးနော်။အဲ SQ တော့ဒေးဒေးအတန်းလိုက်ကြီးအတန်းလိုက်ကြီးအတန်းလိုက်ကြီးကိုမှသူကဟိုအတက်ဆင်းလေမဟုတ်ဘူးမဟုတ်ဘူးပြန်ကြီးမြေပြန်ကြီးမှဆိုတော့အဲသူတို့လွတ်သွားတဲ့အချက်ကဘာဖြစ်လဲဆိုတော့အဲပြည်သူလူထုကိုယ်ပဲမပါခြင်းပေါ့နော်မပါခြင်းနေရာဆုံးခြုံကိုခံရနိုင်တယ်ဟုတ်တယ်အဲ့တော့ဒီရခိုင်မှာသလို့ရှိရင်ဒါဟိုတောင်ကိုဆိုလဲဒါဟိုဟွာဖြစ်သွားပြီချင်းဒါဒီအချင်းဒီကောင်းဝါကြီးကွာဆိုလဲဒါအချင်းဒီကောင်းပြီလို့ပြောလို့ရတယ်အဲ့တော့ဘာမှမကြံတော့ဘူးကြံတဲ့ဒီတိုက်ဖို့ကြံတဲ့မျိုးဆိုဒါကြီးကြီးမားမားဆိုရင်စစ်တွေစစ်တွေတစ်ခုပဲပေါ့နော်စစ်တွေမှာတော့ဓာကသအခြေဆိုင်နေရဖြစ်တယ်ဆိုတော့ तू ကဒါကသတနေရအဲ့စစ်တွေကလည်း तू ကဟိုဘယ်လိုပြောရမလဲဆိုတော့ဝိုင်းဘက်ပိတ်ဆို့ပြီးတော့မှ तू ကချင်းမုံးလို့အရန်ကောင်းတယ်ဘာဖြစ်လို့လဲဆိုတော့အဲ့သူ့မှာကုန်းထွက်ပေါ့ဆိုလို့ तू ကဒီတလမ်းမရှိဘူးတလမ်းမရှိတယ်ဒီဘက်ဒီကြောက်တော်တို့ဒီမင်းပြားတို့မြောက်ဦးတို့ဘက်ကိုထွက်တဲ့လမ်းပေါ့နော်ဟိုဘက်မှာဒီဟိုရသေးတောင်ဘက်ကိုထွက်တဲ့လမ်းတလမ်းတော့ရှိတယ်ဒါပေမဲ့အဲ့ဒီကားလမ်းကဟိုမတုံးတာကြာပြီပေါ့နော်တင်မောနယ်ပဲတုံးတဲ့အခါကျတော့ तू ကဒီကုန်းတွင်းပိတ်ပုံစံမျိုးဖြစ်နေတာအဲ့တော့သူစစ်ကူတွေပဲစစ်ကူဒီစစ်တွေလောက်အတွင်းကြတဲ့နေရာကတောင်ကုန်းတို့ဒီတောင်ကုန်းကနေတင်မောနဲ့လာမှလည်းစစ်တွေကိုစစ်ကူလာလို့ရမယ်ပြီးရင်ဒီအန်းကနေဆက်လာမှစစ်တွေကိုရောက်မှာအဲ့တော့သူစစ်တွေကိုလာစရာလမ်းကရေလမ်းလာမယ်ဆိုတောင်ကုန်းတို့ကြောက်ဖြူတို့ဘာတို့ဖြတ်ပြီးတော့မှမြေပုံတို့တင်ထားတဲ့မျိုးတွေပေါ့နော်မြေပုံတို့ဘာတို့ဖြတ်ပြီးတော့မှကိုဘက်ကအဖွဲတွေကြီးပဲဟုတ်တယ်အကုန်လုံးကိုဘက်ကအဖွဲတွေကြီးပဲဖြစ်သွားပြီဆိုတော့ဒီနေရာကဘလို့မှဟိုအစ်စ်တွေကလည်းဘလို့မှမဖြစ်နိုင်တော့တဲ့နေရာလို့သွားပြီးတွေးလို့ရနေပေါ့ဆယ်ယောက်ပို့ရင်တယောက်တော့ရောက်မှာဟုတ်တယ်တယောက်တော့သူကအင်္ဂါမစုံနဲ့ရောက်ရင်ရောက်မှာဂျိုင်းတော့လေးနဲ့ကျွန်တော်စစ်ကူလာတာပါလို့ဖြစ်လာမှာပေါ့နော်အဲပြီးတော့အဲ့ဒီအဲ့ဖြစ်စင်မှာဆိုလဲသူက
15 နှစ် 16 နှစ် အရွယ် တသားတစ် တွေ ပေါ့ နော် ပြော ရရင် ဒါ အတင်း အနမ စူးစောင်း ခံ ရ တဲ့ သူ တွေ ဖြစ် ဖို့ များ တယ် ပေါ့ နော် အဲ့ အရွယ် တွေ တောင် ပါ တယ် တဲ့ ဒါ ဒါ ဟိုပါ ပေါ့ စစ် တပ် က ဒီ နေရာ တွေ ကို ပို့ တဲ့ သူ တွေ က ဘယ်လို လူ တွေ ဖြစ် နေ လဲ ဆို တာ ကို သိ အောင် လို့ ဒါ ဒါ ပြော ပြ တာ ပေါ့ နော် ပြီး တော့ iPad ချမ်း တွေ မှာ ဆို လဲ ဒါ ကင်း မုံ တရား လာ ပေါ့ အဲ့ တရား ကို ဆို လဲ သူတို့ ဖျက်စီး လိုက် ပြီ ပေါ့ နော် ပြောတော့ကြတော့ဒါလမ်းပန်းဘာဖြစ်တယ်ညာဖြစ်သူတို့ပြောတကယ်တမ်းဖြက်စီးနေရသူတို့ပဲပေါ့နော်ဒါကြောင့်မလို့လေနှီးမျိုးစုံတုံးပြီးတော့ကိုအဖြတ်မောက်လုပ်တွေကိုသူတို့ကိုယ်တိုင်လုပ်နေကြတယ်ဟုတ်ပြီးတော့အဲ့နေရာကိုပို့တဲ့ချိန်မှာလည်းအဲ့လိုမျိုးဒါဟိုပါပေါ့နော်စမှုအသက်မပြည့်သေးတဲ့သူတွေပေါ့နော်15 16အရွယ်တွေကစပါလာတယ်ဆိုပြီးတော့တည်ရတယ်နောက်တစ်ခုကဒါဘုံကဒီရခိုင်စစ်မြေပြင်မှာဆိုရင်အဲ့ဒီတေဆုံးပျောက်ဆုံးနဲ့တသားတစ်တွေပေါ့နော်တေဆုံးပျောက်ခုနလိုအတင်းအနမဒါစမှုထန်ခိုင်းတဲ့သူတွေပေါ့နော်အဲ့အရေးအတွက်က900ကျော်နေပြီ900ကျော်နေပြီဆိုပြီးတော့သိရတယ်ပြီးတော့ဒါတေဆုံးပျောက်ဆုံးက900ကျော်ဒါတရင်ရတဲ့ဟာပဲရှိသေးတယ်တရင်မရဘဲနဲ့ပျောက်ဆုံးနေတာတွေတေဆုံးနေတာတွေဒါတွေအများကြီးရှိရလေပုံမှာအဲ့ဒါကျွန်တော်ထင်တယ်ပိုတော့များအောင်မသိလားအဲ့ဒါလည်းယာကနန်းလောက်ရှိမယ်ဟိုကျွန်တော်ဟိုဘက်တွေမှာဆိုလည်းဖြစ်တယ်လေပုံမှာသူကဒီတိုင်းပြစ်ထားခဲ့တာဟုတ်တယ်အချို့ဆိုရင်ဒါသူကပြန်မဆွဲနိုင်တော့လို့အချို့တက်ကြကြီးပြောပြတာပေါ့နော်ဒီပြန်မဆွဲနိုင်တော့သူကအဲ့ပစိုးလေးနဲ့အုပ်ထားပေးခဲ့ဘယ်ဟာကိုအုပ်ထားပေးခဲ့လဲဆိုတော့လူအောင်မဟုတ်ဘူးလက်နက်ကိုไอ้ RPG ဆက်လက်ကြီးကို तू ပြန်မဆွဲနိုင်တော့လို့အဲ့လိုမျိုးအုပ်ထားပေးခဲ့တာလူမဟုတ်ဘူးเนาะအဲ့လိုမျိုးပုံစံမျိုးနဲ့ပျောက်ဆုံးသေဆုံးနေလာတယ်ဒါဆင်းရဲမရှိဘဲနဲ့ပေါ့เนาะပျောက်ဆုံးသေဆုံးနေရလဲအများကြီးရှိနိုင်တယ်နောက်တစ်ခါဒါလက်နက်ချတာအလင်းဝင်တာတွေကလည်းယာကနန်းနီးနီးရှိတယ်အဲ့ဒီဟာကိုကြည့်မယ်ဆိုရင်ကိုပဲဘုံကသတင်းရပြီးတော့ပျောက်ဆုံးသေဆုံးက900ပြီးရင်သတင်းမရဘဲနဲ့ပျောက်ဆုံးသေဆုံးကယာကနန်းရှိမယ်ပြီးရင်ခုနလိုလက်နက်ချအလင်းဝင်တာယာကနန်းရှိတယ်အဲ့မှာတင်ကိုပဲထောင်ကနန်းကတ်သွားပြီပေါ့เนาะထောင်ကနန်းကတ်သွားပြီဆိုတော့တပတ်စင်တပတ်စင်မှာသူတို့ခေါ်တာ9000အခုအဲ့လိုမျိုးရခိုင်တနေရာတဲမှာတင်မယ်အဲ့လောက်လောက်ရှိနေပြီပေါ့နော်အဲ့ကျန်တဲ့ဒေတာတွေနဲ့ပေါင်းမယ်ဆိုရင်အဲတော်တော်သူတို့မှာဟိုတမင်မွေးကြားဆိုင်ဆိုတဲ့အနေဒါဖြစ်နေတာပေါ့ပုံမှန်တရားဟိုနေဟိုဟိုရက်ကပဲမတူလားဒီဟိုမှာဟိုဂရင်းနီမှာဆိုလို့ရှိရင်ဒါဒီစစ်မှုတန်းဟိုကပတ်စင်နှစ်ကနဲ့အဲ့နှစ်ကဟုတ်တယ်နှစ်ကဟိုအောင်စုံမိုးလားအောင်စုံမိုးအဲ့လိုမျိုးပေါ့နော်သူသူတို့ဖြစ်စဉ်လိုမျိုးပေါ့သူတို့၅ယောက်ကျုံကျုံလေးထိုင်ဟိုမှာစူဖီးယားလက်စတိုင်နဲ့စူဖီးယားလက်ထိုင်တိုင်ပြီးတော့မှလက်လက်သုံးချောင်းလေးထောင်ပြီးတော့မှဒါစီမတိစူဖီးယားလက်ထိုင်နေလို့ပါလို့ဟိုကဒီဘောမင်းသားမှာထိုင်နေပုံစံမျိုးအဲ့လိုမျိုးတွေလေဒါနေနေရာအကြီးကြီးမှာဟုတ်တယ်ဒီအောင်သေးရဘက်မှာဆိုရင်ဒီကရင်ဘက်မှာဆိုလို့ရှိရင်လေအောင်သေးရနဲ့တူပါလာတဲ့လူတွေဟုတ်သူတို့ဆိုရင်ဟိုဘယ်လိုပြောရမလဲဆိုကိုယ်တို့တင်းနှန်းဆင်းလို့ရှိရင်ကြီးတယ်အရင်တော့ရတတတိတိတင်းနှန်းဆင်းလာပြီဆိုလို့ရှိရင် तू ကတာဝန်ရှိတဲ့လူနဲ့အရင်ဆုံးတွေ့ရတွေ့ရဒီဒီတက်ကရာရှိတွေဒါဒါဘိုးကြီးဘသူဒါဘိုးကြီးဘုံမှုဘသူဒါကတော့ဒုတိယတယင်းမှုဒါကတော့တယင်းမှုပေါ့နော်ပြီးလို့ရှိရင် तू ကအကုန်လုံးကို तू ကဒီတက်ဆိုင်ရာတိုက်ခိုက်ရေးတခွဲတွေကို तू ကမပို့ရသေးဘူးတတတိတင်းနှန်းဆင်းလာဌာနချုပ်တခွဲကိုအရင်ဆုံးပို့ရဟုတ်ဌာနချုပ်ကနေမှ तू တက်ဆိုင်ရာကိုပြန်ပြီးတော့မှခွဲရမှာပေါ့နော်အဲ့တော့ဌာနချုပ်ကိုအရင်ဆုံးပို့ရတယ်ပို့ပြီးတော့မှ तू ကဘာလုပ်ရလဲဆိုတော့တနှစ်စစ်မှုတန်းတဲ့တနှစ်မပြည့်မချင်းရှေ့တန်းမခေါ်ရှေ့တန်းမခေါ်ရဘူးဟုတ်တယ်ပြီးရင်ဒူးဘိုရပွင့်နဲ့ဘိုးကြီးကိုရှေ့တန်းမခေါ်ရဘူးတင်းနှန်းဆင်းဆင်းချင်းအဲ့နှစ်မျိုးတော့ तू ကတနှစ်ထိတရင်မှ तू ကလဲပတ်ပြီးတော့မှ AC နေပေါ့နော်တရင်ရဲ့လုပ်ငန်းဆောင်တာတွေဝိုင်းပြီးတော့လုပ်ပြီးလို့ရှိရင်ဒီတဟိုဆက်ပြုတ်ကွေးနေဝင်လေးချင်းလုပ်ငန်းတွေလုပ်ပြီးကမှ तू ကကျောပေါ်ကြီးကိုကျောပေါ်တင်လို့ရပြီဆိုတော့အချိန်ကျမှ तू ကဟွာဖြစ်တာရှည်တယ်လေ။ तू ကဒီကောင်တွေကဟိုတို့ဒီအောင်သေးရမှတော့လည်းတို့ဘူရာဘောတို့နဲ့တွားတော့ဆိုမေးလို့ရှိရင်တို့တရင်မှုတော့တို့မမြင်ဘူးမမြင်ဘူးမြင်ဘူးပါတို့နဲ့အတူနေတခွဲမှုနာမည်မသိဘူးဟုတ်တယ်တခွဲမှုနာမည်မသိဘူးအဲ့တော့တို့ကလာဆိုပြီးကမှဟိုတင်တန်းကျောင်းကနေဆင်းလာတဲ့ကားပေါ်ကဆင်းဟိုခြေထားထွက်မဲ့ကားပေါ်တန်းတင်ပြီးတော့မှဟုတ်တယ်ဒါမှမဟုတ်ခြေထားထွက်မဲ့ကားကိုမမြင်ဘူးဆိုလို့ရှိရင်လည်းနောက်ကနေအင်အားဖြင့်လိုက်ဖို့လားအင်အားဖြင့်လိုက်မဲ့အဖွဲနဲ့လိုက်ဖို့ပြီးတော့လာမင်းကဒီတခွဲဆိုပြီးတော့မှအမဘိုးကြီးနာမည်လေးမေးငွေမရှိတော့ဘူးဘာမှမသိတော့ဒါတက်ခွဲမှုလို့ဆိုတာဟိုပြောတာပဲတီးလိုက်ရတယ်ဗောနော်ဟိုသူတို့ဟိုဘလောက်ဒီပွဲပြက်နေပြီလဲဆိုတဲ့ဟာသူတို့မှတော်တော်ကြီးဟိုကိုဟိုပထမခြုံခိုခန်းတဲ့ကိစ္စဆိုလို့ရှိရင်လည်းဒါအပြည်သူကသူတို့ဘက်မှာပါဘူးဆိုတဲ့ဟာဒါပွင့်လင်းမြင်တာမှုရှိရယ်ဗောနော်တင်းတင်းရှားရှားပဲတွတ်တွေ့ရတယ်ပြီးဒီကိစ္စဆိုလို့ရှိရင်လည်းကြည်ကြည်သူတို့တက်ကဟိုကိုယ်တခါဘူယိုဘောခေါ်ပြီးတော့မှဒီဟိုချစ်မှုတန်းပတ်စင်ကတယောက်ကိုပဲဟိုမေးပေးပါဗောနော်ဒီကောင်ကလိန်နေလားမသိဘူးဗောကျွန်တော်မေးတာတော့လိန်နေတယ်လို့ယူဆရတယ်ဆိုလို့ကိုနိုင်ဝဲလောက်ဒီကောင်ကိုမေးလိုက်တဲ့အချိန်မှာမင်းတို့ဒူတယင်းမှုကအဲဘလို့ပွင့်နေတယ်လို့ဒူတယင်းမှုက2ပွင့်နေတယ်ဆိုမနေ့ तू ကဘုံမှုပွင့်ကို तू က2ပွင့်လို့ယူဆတာထင်ထင်တာအဲ့တော့ तू တနေ့ပြည့်မှာဒီကောင်တွေရှေ့တန်းခွာဆိုအဲ့အကြောင်းရင်းနေဒါကဒုတိယတယင်းမှုဒါကတယင်းမှု
တင်းမှုဆိုရင်ဘယ်လိုပွင့်လဲဒါတက်ခွဲမှုဒါသုံးဝင်နေဟောအဲ့အိမ်မှာဟိုဌာနချုပ်တက်ခွဲမှုကဘယ်လိုလာတာကြက်ဆိုတာဘယ်လိုဆိုတဲ့ဟာတွေလုပ်ငန်းလုပ်ငန်းဆောင်တာတွေတိကာမှာသူကရှင်းန်းထွက်စေတာဟိုအဲ့လိုဒီကောင်းလေးအဲ့လိုကိုမသိတော့မသိတော့ဒုတိယတင်းမှုကနှစ်ပွင့်နေတယ်ဆိုကိုတော်မဲဝေဝါဖြစ်သွားဒီကောင်းမိုးလောက်ဘူးလိန်နေနောက်ပိုင်းမေးတဲ့အခါကျမှဟောတက်ထဲအကြောင်းနေမေးတော့တက်ထဲမှာဒီကောင်းခဏတော့၄၅ရက်တော့နေရနေရသေးတယ်အဲ့တော့မင်းပစ္စည်းပိုင်းဝယ်ဘယ်ဆိုင်မှာဝယ်လဲဆိုတော့အဲတက်တာတိုင်းဆိုတော့ပုံစံမျိုးပြီးရင်အကန်နီးတိုင်းဆိုတော့ပုံစံတွေဒီကောင်ပြော့ပြတတ်လာတယ်အဲဟိုမေးမေးနဲ့ပေါ်လာရောဆန်သားတိုင်းဆိုတာပုံစံတွေပေါ်လာတော့မှအဲဆိုတော့ဒီကောင်လိန်နေတာမဟုတ်ဘူးဒီကောင်တေးကြတယ်ဟုတ်ဟုတ်အဲသူကလည်းဟိုအရွယ်လဲပြီးတော့မှဖြစ်ချင်တော့ယူနီဖောင်းနဲ့ထွက်လာရင်သူပြဿနာရှိမှာဆိုလို့ပေါ့နော်အရွယ်နဲ့ထွက်လာဟိုယူနီဖောင်းလမ်းမှာချုပ်ခဲ့လဲပြီးတော့အဲဒီနောက်မှတွေ့ရရွာသားစီကနေသူကအရွယ်တောင်းဝေးပြီးတော့မှထွက်လာတော့သူကတို့တော်လိုက်တဲ့ဖွဲ့ကြီးကမယုံဘူးဖြစ်သွားတာပေါ့အဲအဲ့လိုမျိုးတွေပေါ့သူတို့ကတော်တော်ကြီးကိုကိုဒါဘလို့မှကိုကိုဟိုဆင်လို့မရတော့ဘူးဟုတ်ရှင်းတော့ဘလို့မှဆင်လို့မရတော့လိုင်းနဲ့ထိုးလို့မရတော့အဆင်ကိုဖြစ်နေတာပေါ့ပြီးရင်သူတို့ရဲ့လိုအပ်ချက်တွေသူတို့သိတယ်ပေါ့ဟုတ်တယ်ဒါပေမဲ့အဲ့ဟာတွေကိုမပြင်ဆင်နိုင်တော့ဟုတ်တယ်ပြင်ဆင်ချိန်လည်းမရတော့ဘူးအဲပြီးရင်ပြင်ဆင်လို့လည်းမဖြစ်တော့ဆိုတော့အဲ့တော့ကျတော့မဖြစ်ဖြစ်တဲ့ဟာနဲ့သွားကွာဆိုတဲ့ပုံစံမျိုးပဲဖြစ်နေတာပေါ့နော်ဟုတ်တယ်မင်းအဲ့အောင်မတက်နိုင်တော့ဘူးကွာဒီတိုင်းပဲလှုပ်တော့ကွာအဲဖြစ်အောင်ပဲလှုပ်တော့ကွာအဲအဲ့လိုပုံစံမျိုးတွေပဲလက်တန်းနဲ့ဆောက်ရမ်းတွေပဲတွေ့နေရတာအခုကအခုဆိုလဲတာဘုံကသူကခုနဟာသူကအဲတေဆုံးပြောက်ဆုံးပြင်လက်တချအလင်းဝင်ဒါပဲရှိသေးတာနောက်ထပ်တစ်ခုရှိသေးတယ်အဲ့ဒါတင်းတန်းကြောင်းကနေထွက်ပြေးတာထွက်ပြေးတာအဲတခါလေဟိုဟိုအပုတ်မခံတော့အပုတ်မခံတော့ပဲနဲ့အဲ့မာတွေမှာထွက်ပြေးရတဲ့အဆင့်နေအဲပြီးရင်ဒါအဲ့လိုထွက်ပြေးလို့လိုက်ရှာရတာတွေလိုက်ဖမ်းရတာတွေအဲ့လိုအနေထားတွေဖြစ်နေပါတော့เนาะသူတို့ကသူတို့အတွက်အင်အားဖြစ်အောင်လို့ဆိုပြီးတော့သူတို့ကဆုလိုက်တာပဲဒါပေမဲ့အဲ့ဒီအခုအင်အားကသူတို့အတွက်အင်အားမဖြစ်ဘဲနဲ့ပေါ့เนาะခုနလိုသူတို့စီကနေပြီးတော့လက်နက်တွေခဲရန်နေပါယူပြီးတော့လစ်သွားတဲ့ဟာမျိုးတွေအဲပြီးတော့ကြတော့သူတို့အေးအေးယူခံရနိုင်တဲ့ဖြစ်စဉ်မျိုးတွေဖန်တီးသွားတာတွေဒါမျိုးတွေပဲပုံဖြစ်လာဟုတ်တယ်အဲအခုပြေးလိုက်ရင်သူကဟိုအဆုလိုက်တွေပြေးကြတယ်အရင်တော့ကဒါတယောက်နှစ်ယောက်အဲ့လိုမျိုးပြေးကြအခုကကြတော့သူက၄ယောက်၅ယောက်၆ယောက်ငါအဲ့လိုပုံစံမျိုးနဲ့သူကအဆုလိုက်တိုင်ပင်ပြီးတော့အဲတေချာတိုင်မင်းတေချာစီစဉ်ပြီးတော့လစ်ကြတာပေါ့နော်ပြီးတော့လစ်လို့လဲဟိုဟာဖြစ်တာပေါ့ဘုံကဟိုသူတို့ကစိတ်ပါလို့ဝင်ထားတဲ့သူတွေမှမဟုတ်တာဘုံကတကယ်ပြီးတော့အဲ့လူတွေကိုထိမ့်မို့တိမ့်မို့အတွက်လဲတကယ်ကိုစစ်တပ်မှာသူရဲ့ဒီတန်းစီအင်အားကမရှိတော့ဘူးမကြံတော့ဘူးမကြံတော့တဲ့အတွက်ဒီအဖွဲ့တွေကိုထိမ့်မို့တိမ့်မို့ခက်ခဲလာတဲ့ခါဒီအဖွဲ့တွေကထွက်ပြေးလွတ်မြောက်ဖို့ကစားပို့ပြီးတော့လွယ်ကူလာတယ်အရင်တော့ကကြတော့ဒါသူကသွားတဲ့လမ်းမှာထွက်ပြေးတာအခုကကြောင်းနေရနေပါထွက်ပြေးတဲ့အဆင့်တွေဖြစ်လာပြီပေါ့နော်အဲ့ကြတော့ဒါကျွန်တော်ကဒါရခိုင်ဘက်မှာဟိုတာလီစွားပါဗောတာလီစွားပါဗောသူကဒီစစ်မှုထမ်းနဲ့ပတ်သက်ပြီးတော့မှသူကဒီဘောမလော်ဘီတွေကဗောနော်ဘောမမီဒီယာတွေကသူတို့တင်တန်းချောင်းထဲမှာသွားပြီးတော့လေးကျင်လေးကျင်လုံးနေတာတွေသွားရိုက်ကူးပြီးတော့မှဟိုတကယ်ဆန္ဒပါလို့ဝင်လာပါတယ်ဆိုတော့ပုံစံမျိုးတွေအမျိုးမျိုးပုံဖော်ပုံဖော်နေပေမဲ့အဲ့တော့တချီရဖုံနောက်ကပေါ်ပေါ့နော်အဲ့လိုဟိုကဘလိုဆောင်ဘာဆောင်ခေါ်လဲမသိဘူးအဲ့ဆောင်လို့ပဲအဲ့တော့ခေါင်းခေါင်းအချုံဖင်ရပေါ့ဖင်ဖင်ရဖုံလိုက်တော့ခေါင်းအပေါ်ဆိုလို့အဲ့လိုဖြစ်နေပါသေးတယ်ဟိုလှေလှေနဲ့ပြောရရင်ဟိုဥကနေတော့ပေးရဆောင်ပေးရနေတော့ဥကတော့ဟုတ်တယ်အဲ့ဒီဟာကဘယ်မှာသွားတက်တည်ပြတကူအောင်စုံမိုးနဲ့သွားယူသွားတက်တည်သွားပြလို့ရတယ်ဒါဆိုဒီဂရင်းနီမှာဟိုနေ့ကဒီခလာ80တက်မှ66ကခလာ80ကကလေးဖန်ဟိုဖန်ဒီဖမ်းမိတဲ့အထဲမှာ6ယောက်5ယောက်ဖမ်းမိတဲ့အထဲမှာပေါ့နော်5ယောက်ရှိမှတနက်ကလေးတွေပုံပြီးဆန္ဒကိုပြောရဲစူဖီယာလက်စတိုင်နဲ့ဓာတ်ပုံညိုက်တဲ့အဖွဲတွေထဲမှာဒီအောင်တော်မိုးကိုဟိုမဖြစ်ပါနဲ့ပေါ့နော်ဟိုအသက်ချမ်းသာဝင်ပေးပါအသက်ချမ်းသာဝင်ပေးပါဆိုပြီးတော့မိဘကဒုက္ခအရောက်ခံပြီးတော့မှអော်ရတာဟုတ်ဘာလို့သူရဲ့ history ပါအမှဖော်ပြရတယ်သူဟိုဘယ်ရက်ကွက်ကပါဘယ်မျိုးနေရပါဒီစပိန်လေးပြင်ပြီးတော့မှဟိုဖြစ်နေတာပေါ့နော်ဒီပညာရေးချင်းကအမှုလေးတန်းမဲ့လေးတန်းမဲ့ရှိတဲ့အခါကျတော့သူမိသားစုကိုလောက်ကင်ကျွေးမွေးဖို့အတွက်ဒီစပိန်ပြင်တဲ့ပညာလေးနဲ့သူ့မှာလုံနေရတာပေါ့နော်အရင်ဒီကလေးစားပါသွားတော့ကတော့မပါခင်တော့ကတော့အဲ့လိုမျိုးတွေတော့ကသူတို့တွေကြိတ်မိတ်ပြီးတော့မှစေဖနာဒံကိုကြိတ်မိတ်ပြီးခံခဲ့တယ်ပေါ့နော်ဒါပေမဲ့တကယ်တည်းဒီချိန်မှာသူတို့ဒုက္ခရောက်ခံပြီးတော့អော်ရတာဘာလို့အဲ့တော့ဒီလိုလူမျိုးကအထဲထဲမှာဘယ်နှယောက်ရှိနေလဲဆိုတဲ့ဟာဒါတွက်ဆလို့ရတယ်ပေါ့နော်ဟိုစစ်မှုထမ်းဥပဒေနဲ့ဟွာဖြစ်လေပဲသူတို့ဒီစိတ်မပါပဲနဲ့အထဲထဲမှာရောက်နေတဲ့လူတွေအများပြားရှိနေတယ်ဆိုတော့တွတ်တွေးရတာပေါ့ဟုတ်တယ်ဘုံပြီးတော့ဒါဘယ်လိုပဲဖြစ်ဖြစ်ဒီရခိုင်ပြည်နယ်ကအခုဆိုရင်တော်လိုင်းတပ်ဖွဲ့တွေရဲ့အာကောင်မှုကိုပြနေရပါဘောနော်အဒီရဲ့အထဲမှာဆိုရင်ကိုပဲဒါခမရအဲ944တို့ခမရ346တို့အဲ့အဖွဲ့တွေဆိုရင်တနက်ချတာတွေအလင်းဝင်တာတွေရှိလာတယ်အခုလက်ရှိလဲအိုက်တက်တွေကိုဆက်တိုက်နေတယ်ဘောနော်ဆက်တိုက်နေတယ်အဲ့မှာဆိုရင်အဲ့နှင်းရင်းရဲ့ဟွာရဲ့ပဲရှိရနော်တောင်ကုန်းမှာဟွာစကားငါစကားငါဒါပဲရှိရပါတော့အဲတချို့တွေတချို့အဖွဲ့တွေကအဲ့တဲ့ရင်တွေတိုက်ခိုင်းရတဲ့အချိန်မှာသူက
ဒီဘက်ကိုမပြေးဘဲနဲ့ဒီဘက်ကိုဒါမပူပေါင်းမင်းနဲ့ပါဘောเนาะဟိုသူတို့ရဲ့ဌာနချုပ်ကိုပြေးပေါင်းတာလေဆက်ကငါ့ကိုပြေးပေါင်းတာမျိုးကြီးလည်းရှိတယ်တကယ်တကယ်ဆိုရင်အဲ့လိုမျိုးကြီးမလုပ်တင်ဘူးဘောเนาะဟိုပုံမှန်အခြေအနေမဟုတ်တော့ဘူးသူတို့ဖြစ်နေတဲ့အနေအထားကလေเนาะဆက်ပြီးရင်ဒီဟာပြီးရင်အဲ့ကိုလာအောင်ပါအဲဒီတက်တွေအရင်ပြင်းတာပြင်းပြီးသွားရင်နောက်တက်ပြီးရနေအဲ့ဒါတွေဌာနချုပ်တွေလာတော့မှာအဲ့ကြောင့်သူကဒီမှာမတိုက်ရဲလို့ပြေးတဲ့အပြင်ဌာနချုပ်မှာသွားပေါအောင်ဌာနချုပ်မှာလည်းထပ်တိုက်ခိုင်းအောင်ပါကျွန်တော်ကဖြစ်စေချင်တာအဲ့လိုမဟုတ်ဘဲနဲ့ငါ့လိုကိုယ်လည်းအသက်ချမ်းသာရမယ့်အရေးကိုကျွန်တော်ကရွေးချယ်စေချင်တာပါနော်ဒေါ်လိုင်းတက်ဖွဲ့ရင်းနဲ့ပဲပူပေါင်းစေချင်တယ်စစ်တပ်ကဒီလောက်ထိခြေနေဆိုးနေပြီဆိုတဲ့ဟာကိုသူတို့တွေနားလည်စေချင်တာအခုဆိုတောင်ဖို့တစ်ခုလုံးကိုအေးရထိန်းချုပ်ပလိုက်ပြီဆိုပြီးတော့ဒါကြီးညာထားရတယ်ပါနော်အဲ့တော့တော်တော်ကိုခြေနေကောင်းတဲ့ဒါရခိုင်ပြည်နယ်လို့ပြောရမှာပေါ့တာလီစွာပါပဲတာလီစွာပါဘာဖြစ်ရခိုင်ပြည်ရဲ့တာလီစွာပါပေါ့နော်တာလီစွာပြည်သူလူထုလည်းမပြင်းအောင်တတိဟိုအားရှိအောင်ပေါ့နော်အားရှိအောင်လို့ဒီနေ့ရခိုင်မုန်ဒီလေးတောက်လိုက်ဟုတ်တယ်အဲနောက်ရကြကရင်တာကရင်တာလဘောလေးဒါကျွန်တော်တို့လောက်ကြံပြီးပြောနေရမှာမဟုတ်ဘူးတကယ်အဖြစ်မှန်နေကွာကိုဒါကျွန်တော်အားတက်စရာတွေဖြစ်နေတာအဲလိုပဲဟိုတရက်ရှမ်ပဲပုတ်လေးစားလိုက်အဲနောက်တရက်ကျကချင်ခေါင်ရင်လေးတောက်လိုက်နောက်ရကျဘိတ်ကကြီးကိုင်းလေးစားလိုက်နေဒါပြည်သူလူထုနေနေလဲဒါဒေါ်လန်ရင်ဟိုအစားမျိုးစုံစားလို့ရအောင်စားလို့ရတာမျိုးစုံရပြီးတော့မှဒါဟိုပြည်သူလူအားရှိအောင်လို့နေပြီးတော့ကြပါဗျာပြီးတော့ကြတော့လေတို့နန်းစိန်ကိတ်လေးနဲ့မြစ်ချင်းလေးတော့ဝယ်ခဲ့ပါကွာပေါ့ကြာခင်စားရတော့မယ်ဆိုတော့ပြောကြရင်းနဲ့ဒါကျွန်တော်တို့ဇကောင်ပိုင်းလေးကိုညီကုန်းချုပ်ပါရဲ့ဗျအားလုံးပဲကျေးဇူးတင်ပါတယ်